သားပင်သွားတာသာသားပင်သွားတာနိုင်ငံတော်ဤဥပဒေပြူရေးအုပ်ချုပ်ရေးနဲ့တရားစီရင်ရေးအာဏာတို့အားမအေလိုမိတ်အွန်လိုင်းမှာအတင်းအဓမ္မတင်ပိုက်လိုက်သည်ဟေ့ကောင်လေးအပြင်မှာဆန္ဒပြနေတာမင်းတို့မြင်ကြတာခေတ်ကိုပြောင်းဖို့ခေါင်းကိုပဲပြစ်စမ်းဒါအထက်အမိန်ပဲအလိုမသားရေမင်းတို့ကပဲဆန္ဒပြနိုင်မလားငါတို့ကပဲပြတ်တက်နိုင်မလားတွေးကြသေးတာကွာဆန္ဒပြချင်အာနာပြတော့ချင်ကွာဘယ်အာနာမှပြမပေးချင်လို့အာနာသိမ့်လိုက်တာကွာမင်းတို့ကဆောက်ရှက်ရှိအာနာလည်းပြန်တောင်းနေတယ်တက်ကွာကုန်ပြစ်သက်မင်္ဂလာပါမိတ်ဆွေအမိုးကြီးကရတဲ့ဝင်ငွေလေးနဲ့ခမားတို့ကိုတက်ရတာတိတ်ကိုအရသာရှိတော်ပဲဗျာငါရဲ့စစ်ပနာအောင်မှာမင်းတို့ပြပြဝစ်နေရမယ်ဒီဝင်ငွေလေးနဲ့မင်းတို့ကိုတက်နေတာမင်းပဲသိပါစေကျမတို့ကိုတတ်နေတာကျမတို့ကိုတတ်နေတာ